ကဲပထမပိုင်းကတော့ကျွန်တော်တို့39မရှိဆိုတဲ့ရလနဲ့ Chelsea တင်းက West Ham United တင်းကိုဥဆောင်ထားတာဖြစ်တယ်ပေါ့เนาะဆိုတော့ဒီလိုမျိုးပုံစံနဲ့သာရာသီစာရဲကစားမယ်ဆိုဘလောက်တောင်ကောင်းလိုက်မလဲဆိုတာတော့ကျွန်တော်တို့တွေးကြည့်ရင်တော့တော်တော်လေးစဉ်းစားကြရတော့ဖြစ်တယ်ပေါ့เนาะဒီနေ့ပွဲစဉ်မှာ Chelsea ကစားသမားတွေအနေနဲ့ကြားသိရမလားအရန်ကြီးဟိုရှော့ဖြစ်နေတယ်ဆိုတာမျိုးတက်ရတဲ့အခွင့်အရေးတွေကိုအကောင်းဆုံးပတ်ပိုင်နိုင်တဲ့အသုံးချသွားတယ်ဒါတော့မှဒါ Gallagher အနေနဲ့အခွင့်အရေးနှစ်ကြိမ်လောက်လွှတ်ချော်ခဲ့တာတွေရှိတယ်ပေါ့နော်ဒါပေမဲ့ထားလိုက်ပါဘလို့ပဲပြောပြော Chelsea ကစားသမားတွေအနေနဲ့ရရှိလာတဲ့အနေထားတွေအပေါ်မှာဒီကနေ့ပွဲစဉ်မှာတော့ဟောတော်တော်လေး 90% လောက်ကိုအသုံးချသွားနိုင်တယ်ဆုံးဖြတ်ချက်တွေပြတ်သားတယ်ပေါ့နော်ပြီးတော့တေချာလေးပြင်ဆင်တာကိုလည်းကျွန်တော်တို့အနေနဲ့တွေ့ရတယ်ပေါ့နော်အထူးသဖြင့်ဒီခံစစ်ကနေပြန်ပြီးတော့ဘောလုံးပြန်တည်တဲ့အချိန်မှာအရင်လိုမျိုးတွေးကြရပတ်စ်တွေလောက်တာမျိုးမဟုတ်ဘဲနဲ့တေချာလေး position သူတို့ပြန်ယူတယ်အဲ့ဒါညီကိုတို့သတိထားမိမယ်လို့ထင်တယ်ပေါ့နော်စေဘာတို့ဘာဒီယာရှီတို့အနေနဲ့ဘောလုံးခဏကင်ထားတယ်တေချာ position ယူပြီးပြီဆိုမှပဲသူတို့အနေနဲ့ပြန်ပြီးတော့ play တယ်ပေါ့နော်ဆိုတော့ဒီလိုမျိုးပုံစံမျိုးတွေလည်းတွေ့ရတယ်တော်တော်လေးဟိုစနစ်တကျတော့သူတို့အနေနဲ့ဒီလက်ချက်ပွဲစဉ်တွေကိုဖျက်သန်းနေတယ်ဆိုတဲ့အနေထားတစ်ရက်မှာတော်လေးစင်ပြေပါတယ်တစ်ဖက်က West Ham United အသင်းအနေနဲ့လည်းနှစ်ကြိမ်လောက်ပေါ့နော်ဘာတိုင်ထိပြီးတော့ကန့်ခေသွားတဲ့အနေထားတွေကလည်း Chelsea အတွက်တော့တတ်တာရရစီတာအမှန်ပဲပေါ့နော်ဒီလိုပဲ Gallagher တိုင်ထိတဲ့အလုံးဆိုလို့ရှင်လည်း Chelsea အတွက်နစ်နာရတယ်ဒါပေမဲ့ဆက်လက်ပြီးတော့ဒုတိယပိုင်းကတော့စိတ်ဝင်စားစရာပဲပေါ့နော်ဝဆန်းအနေနဲ့ဘယ်လိုမျိုးယုံမလဲ Chelsea တင်းကရောယောပဝင်ခွင့်တနည်းရအတွက်လက်ကျန်မိနစ်အပိုင်းခြားတွေမှာဘယ်လိုမျိုးဆက်လက်ပြီးဟိုကစားမလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါတယ်စိတ်ဝင်စားစရာပဲပေါ့နော်ဆိုတော့အားလုံးကျေးဇူးများတင်ပါတယ်ဒုတိယပိုင်းပြီးမှပဲပြန်တွေ့ကြပါမယ်